နိုင်ငံတကာအဆင့်မီတဲ့ Australia နဲ့ UK ဘွဲ့ဒီဂရီတွေကိုမိသားစုနဲ့လည်းနီနာနာကုန်ကြစိတ်လည်းတတ်တာနဲ့ရယူချင်ပါသလားဒါဆိုရင်တော့အဖြေကစင်ကာပူပါပဲလာမယ့်မေ30မှာကျင်းပမယ်ကျမတို့ virtual event ကြီးမှာဆိုလို့ရှိရင်ကမ္ဘာအဆင့် ranking မြင့်မာတဲ့ James Cook University Singapore နဲ့ Singapore Institute of Management အကြောင်းတွေကိုကျမတို့အသေးစိတ်ပဲပြောပြပေးသွားမှာဖြစ်ပါတယ်။ Australia နဲ့ UK ကနာမည်ကြီးတက္ကသိုလ်တွေရဲ့ဘွဲ့ဒီဂရီကိုစင်ကာပူမှာပဲတိုက်ရိုက်တက်ရောက်နိုင်မယ့်အပြင်ကို campus life နဲ့ credit transfer အကြောင်းတွေကိုပါဒီ webinar လေးမှာပြောပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မေလ30ရက်နေ့မှာပြုလုပ်မယ့် Australian and UK Degree Excellent Webinar လေးကိုအခမဲ့တက်ရောက်ဖို့အတွက်အခုပဲစာရင်းပေးသွင်းလိုက်ရအောင်။ကျောင်းသူကျောင်းသားတွေအနေနဲ့ဘယ်လိုပြင်ဆင်ရမလဲဆိုတာကိုကျမတို့ counselor တွေအနေနဲ့ကူညီပေးဖို့အသင့်ရှိပါတယ်။လူကိုယ်တိုင်လာရောက်ဆွေးနွေးခြင်းနဲ့ဆိုရင်လည်းကမာရွတ်မြို့နယ်အောင်မြေတာစီအိမ်ယာက Study Broad Information ရုံးခန်းကိုလမ်းလာခဲ့ဖို့ဖိတ်ခေါ်ပါတယ်။လိပ်စာကတော့အမှတ် 59A အောင်မြေတာစီအိမ်ယာအောင်ချမ်းသာနှစ်လမ်းကမာရွတ်မြို့နယ်ရန်ကုန်ပဲဖြစ်ပါတယ်။အနာဂတ်အတွက်အကောင်းဆုံးပညာရေးလမ်းကြောင်းကိုကျမတို့ Study Broad Information Center နဲ့အတူတူဖော်ဆောင်လိုက်ကြရအောင်